ဟိုင်းတရားအာယုံပြုကြမည်ဗျ။တရားနာကြတာအခုခန္ဓာရဲ့တရင်ဝနာထောင်တာပါရ။တရားသာဖတ်ကြတာကကိုယ်ခန္ဓာရဲ့တရင်ဇာဝဖတ်ကြလို့ဗျ။လူဘဝမှာသူများတရင်နဲ့တိဖို့ဒီကိုယ်ခန္ဓာတရင်ကိုလက်ဦးအောင်တိဖို့ကအရေးအကြီးဆုံးဖြစ်နေတယ်ဗျ။ကိုယ်ခန္ဓာတရင်ကအရွမ်းထူးတယ်ဗျ။တို့တော်တဲ့တရင်ရဲ့ဥပ္ပိုလ်တော်လိုလိမ့်မယ်ဗျတရင်နောက်ကျသွားရင်တော့ကိုယ်ခန္ဓာအကြောင်းပြုကောင်းတဲ့ရပိုင်ခွင့်နဲ့နောက်ကျသွားမယ်ဗျတရင်ရဲ့ဥမာပဲကိုယ်ခန္ဓာအကြောင်းပြုကောင်းတဲ့ရပိုင်ခွင့်နဲ့လက်ဥအောင်ရယူဆွဆောင်ထားနိုင်ကြမှာဗျသောကလူများဆိုတာသူများတရင်ဆိုရင်တည်းစိတ်ဝင်စားကြခြင်းဗျဥပ္ပဒုဥပ္ပဒုဥပ္ပဒုတရင်ရှားပြီလားဗျာအဖြစ်သာလေဗျာဒီလိုဒီလိုပါဗျာစသည်ရင်ပြောပြတော့စိတ်ပါဝင်စားစွာနဲ့နားထောင်နေကြဒုပ္ပဒုဒုပ္ပဒုဒုပ္ပဒုတရင်ရှားပြီလားဗျာအဖြစ်သာလေဒီလိုဒီလိုပါစသည်ရင်ပြောပြစိတ်ပါဝင်စားစွာနဲ့နားထောင်နေကြဥပ္ပဒုဥပ္ပဒုကိုယ်ခန္ဓာတရင်ရှားပြီလားဗျဘာဖြစ်တာလဲဗျအာဘာဖြစ်တာလဲကိုယ့်အကိုသိရမှာပေါ့ဗျဒေါ်ပဲလူဒေါ်ပဲလူကိုယ်ခန္ဓာတရင်ရှားပြီလားဘာဖြစ်တာလဲအာဘာဖြစ်တာလဲကိုယ့်အကိုသိရမှာပေါ့တရားတရားဟောပြီးတဲ့ဆာမန်တော့မမေးပြန်နဲ့မေးတယ်လို့ပေါ့ဗျကိုယ်ပဲလူတို့ကိုယ်ပဲလူတို့ကိုယ်ခန္ဓာတရင်ရှားကြပြီလားဗျတော်ပဲလူတို့မဘဲလူတို့ကိုယ်ခန္ဓာတည်းကြားကြပြီလားဗျတရားဟောတာအမှန်တော့မမေ့ပင်နဲ့မေ့တယ်လို့ပါပဲယက်ဒါကြောင့်ဒီနေ့သာသနာတော်နှစ်2554ခုကောဇာတက္ကရာ1382ခုနှစ်တပေါင်းလာပြီကျော်5ရက်ကရက်နဲ့2031ခုနှစ်မလ24ရက်ကြာသပရင်းနေ့ညချမ်းအချိန်ရံကုန်တန်းစံချောင်းမြို့နယ်မုံတောင်ရက်ကွက်မိုးမခလန်ဇေယဒုက္ခကျောင်းတိုက်အတွင်း၌ဇေယဒုက္ခကျောင်းတိုက်ရဲ့66နှစ်ပြည့်ထဲမှာပေါ်အကြောင်းပြုရလည်းကောင်းဇေယဒုက္ခကျောင်းတိုက်ဖုံကြီးဥဣဋ္ဌာလင်္ကာရဤမွေးနေ့အခါမင်္ဂလာဘောအကြောင်းပြုရလည်းကောင်းကောင်းမှုတရားကြိုးစားပြုလို့အားထုတ်နေကြတဲ့အခါမှာအမယဘွယ်အဖြစ်ဖြင့်ဓမ္မဒါနဓမ္မလက်ဆောင်အဖြစ်ဖြင့်ဝမ်းမြောက်ဘွယ်အဖြစ်ဖြင့်ဟောကြားအပ်တော်မွေးနေ့အခါမင်္ဂလာတရားပေါ့မွေးနေ့အခါမင်္ဂလာဆိုတဲ့တရားအာယုံပြုကြမယ်ဗျအဘမဒောစဓမ္မေတုဧတမင်္ဂလမௌတ္တမံဓမ္မေတုအပုကင်းကွာချမ်းသာရာကြောင့်စိတ်ကောင်းအစုကောင်းမှုစွာအမြတ်တရားတို့၌အဘမရောမင်းမလျောမပေါ်မဆတကြွနှူးကြအဘမတာခေါ်တဲ့တရားသည်အထိကောင်းစွာမတွင်ရှိပါဖြင့်ဧတံတုမမေမလျောမပေါ်မဆတကြွနှူးကြအပမာဒဆိုတဲ့တရားသည်ဟောတမန်ကြီးကျယ်မြင့်မြတ်ချီးမွမ်းအပ်ပါသေးတော်မင်္ဂလာအပုကင်းကွာချမ်းသာရာကြောင့်မင်္ဂလာကောင်းသည်ဟောသည်မင်းရဲ့အခါမင်္ဂလာဟုကောင်းမှုတော်အောင်ဆန်းအဆောင်ကကောင်းစွာမတွေ့ဖြစ်ရပါသေးတည်းဝိနေအခါမင်္ဂလာဝိနေဆိုတာကတော့မင်းနဲ့စိတ်ကိုပြောကြတာတော့မဟုတ်ပါဘူးမင်းနဲ့အစ်စ်နဲ့ရကျန်းတူလို့တင်စားပြီးတော့မင်းနေတော့ပြောကြတာပါအမှန်တကယ်တော့ရောက်လာတဲ့နေ့တွေနေ့တွေဟာတည့်ရပြောရင်တော့ပိုပွဲနေစီပါ
ဟိုးဟိုလာတဲ့ဟိုဝဲနေ။ဆရာဘုန်းကြီးကိုကြီးတော့တော့မင်းတို့တော့မတုံးတော့ဟိုဟိုဝဲတော့ပဲဆုံးတော့လား။ဟိုဝဲမရကြဆိုဘုန်းကြီးအိုကြီးရဲ့ဟိုဝဲနေပဲလေ။ဆရာမုတ်ချအားဖြင့်တော့ဟိုဝဲမင်္ဂလာတွေပါ။မင်းနေမင်္ဂလာဆိုတာကတော့ရက်ချင်းတူလို့နေချင်းတူလို့စကားနဲ့သင်စားပြီးတော့ပြောကြတာပါ။ဒါကြောင့်မင်းဒီအခါမင်္ဂလာတရားမင်္ဂလာစွဲစကားလုံးကမြန်မာစကားမဟုတ်ပါပါဠိစကားပါ။မင်္ဂလာဆိုတဲ့စကားဝင်ရေးချာလိုက်တဲ့ပြီးတော့မင်္ဂလာမင်္ဂလာနဲ့ပြောနေကြတယ်ပြောပါများတော့မြန်မာစကားလို့ထင်နေကြတော့တာညမစကားမဟုတ်ပါဘူးပါဠိစကားပါသူရဲ့အဓိပ္ပာယ်ကမကောင်းတာဖြစ်ကောင်းရာညွတ်မြင့်မြတ်မင်္ဂလာမကောင်းတာကိုဖြစ်ပြီးကောင်းရာညွတ်ကောင်းတဲ့အလုပ်ကိုလုပ်တာတည့်ရတော့နှုတ်ဆက်တာပါပဲဗျာမကောင်းတာကိုနှုတ်ကောင်းတာနဲ့ဆက်နှုတ်ဆက်တာအဲ့ဒါကိုမင်္ဂလာလို့ခေါ်မကောင်းတဲ့အကုသိုလ်ကိုနှုတ်ကောင်းတဲ့ကုသိုလ်နဲ့ဆက်နှုတ်ဆက်အဲ့ဒါမင်္ဂလာရှိတယ်ဒါဆိုရင်မကောင်းကျိုးကိုနှုတ်ကောင်းကျိုးနဲ့ဆက်နှုတ်ဆက်အဲ့လိုလာပါလေသိုးတာကိုနှုတ်ကောင်းတာနဲ့ဆက်နှုတ်ဆက်အဲ့ဒါမင်္ဂလာဘူဓာတိကိုနှုတ်အေးဓာတိနဲ့ဆက်နှုတ်ဆက်ရှုပ်တာဒီကိုနှုတ်ရှင်းတာဒီနဲ့ဆက်နှုတ်ဆက်မြစ်တာဒီကိုနှုတ်တန့်ရှင်းတာနဲ့ဆက်နှုတ်ဆက်အဲ့လိုနှုတ်ပြီးမှဆက်တာကိုမင်္ဂလာလို့ခေါ်ပါတယ်မင်္ဂလာဆိုတာတဲ့ရတော့ကောင်းမှုကုသိုလ်တရားကိုပြောတာပါဗျာသံဃာတွေကတော့ဘုန်းကြီးဦးကြီးတို့ကြောင်းပါမင်္ဂလာစွန်ကြွေးတကူလောက်တယ်ဗျမင်္ဂလာစွန်ကြွေးရတော့မကြမ်းကြာလောက်နေတာပါအဲဒီတော့တော့မမရရလေးပေါ့သမကခင်မင်္ဂလာတရားများဟောလို့ပေါ့ဗျာဖြေစက်ချပြီးတော့တချို့ဖိတ်ကြားထားတဲ့ပရိသတ်ကတရားနာပြီးမှရေစက်ချပြီးမှရောက်လာကြရောက်လာတယ်ဆိုမဲ့ဘုန်းကြီးဦးကြီးဆိုလာပြီးနှုတ်ဆက်ကြဘုန်းကြီးဦးကြီးကမေးရတာပေါ့မင်္ဂလာအလှူတွေ့လာရတာလားဗျဟုတ်တယ်ဗျာမင်္ဂလာအလှူကဖိတ်လို့လာတာဗျမင်္ဂလာအလှူကဖိတ်လို့လာရင်ဆိုရင်ဗျာဒီမင်္ဂလာအလှူလာတဲ့လူတွေအားလုံးကြီးကြီးငယ်ငယ်ရွယ်ရွယ်လတ်လတ်အားလုံးမင်္ဂလာဆောင်ရမယ်ဗျအဲ့လိုပြောတာဟုတ်အားလုံးမင်္ဂလာဆောင်ရမယ်ဗျလို့ဆိုတော့အဲ့ဒီမှာအသက်60ကျော်အပြူကြီးတွေလူပြိုကြီးတွေကပါလာတာဟုတ်ဗျသူတို့ကမင်္ဂလာဆောင်ပြည့်စကားလုံးကိုကန့်ကွက်တယ်ဗျ။အရှင်ဘုရားတပည့်တော်တို့မင်္ဂလာဆောင်ရမယ့်အရွယ်ကြီးမဟုတ်တော့ဘူးဗျာ60ကျော်ကုန်ပြီဗျာ။မင်္ဂလာဆောင်လို့မတတ်တော်တော့ဘူးဗျာ။အောင်မလဲဗျာမင်္ဂလာ60ကျော်မှဆောင်ရင်ပို့တောင်တင့်တယ်ပါသေးတယ်ဗျာ။60ကျော်မဟုတ်ပါဘူးဗျာ။80ကျော်မှဆောင်ရင်လည်းမင်္ဂလာကတော့တင့်တယ်ပါဗျာ။ဟာရှင်ဘုရားလေ80ကျော်ကြီးမှမင်္ဂလာဆောင်ရင်ဓမ္မတိကဲရတော့မှအောင်မလေးဗျာမင်္ဂလာစကားလုံးကကဲရစရာစကားလုံးမဟုတ်ပါဘူးဗျတကယ်ချင်းမွန်းစရာစကားပါဗျ80ကျော်မဟုတ်သေးပါဘူးဗျ90ကျော်ကြီးအောင်နေမယ်ဆိုရင်လည်းမင်္ဂလာဆောင်တင်းတယ်တာပါပဲဗျရှင်ဘုရား90ကျော်ကြီးချင်းမင်္ဂလာဆောင်လို့ကတော့မတော်တော့ဘူးနော်တော်ပါလေဗျာဘယ်မတော်ပဲနေမှာလဲအတတရားကြည့်အောင်တရားကြော်ကြည့်အောင်နေရရင်တောင်မှအဲ့ဒီအရွယ်မင်္ဂလာဆောင်ပါတကယ်တင့်တယ်ဗျာအာရှင်ဘုရားကလည်းအတတရားတရားကြော်ကြည့်မင်္ဂလာဆောင်လောကဒုညာကဲ့ရဲ့ဇာကြီးဖြစ်နေတော့မှာပေါ့ဘယ်တင့်တယ်ပါမလဲသူတို့ကမင်္ဂလာဆောင်ပြည့်စကလုံးဟာဘယ်ကလာလဲသိမှမသိတာဘူးဗျာခုနပြောတဲ့ခန္ဓာတရင်နားမထောင်ရဘူးလေခန္ဓာတရင်နားထောင်မှုတဲ့ပုဂ္ဂိုလ်မှဒီစကလုံးဘယ်ရလာလဲဆိုတာသိမှာဘူးဗျာပင်ရင်ကဓမ္မဖက်ကလာတော့ခန္ဓာတရင်နားမထောင်ရတော့လောကဘက်မှာပဲ
တွင်ကျဲနေကြတာမင်္ဂလာဆောင်မင်္ဂလာဆောင်ဆိုတော့လောကဘက်မှာတွင်ကျဲနေကြတာတရားဓမ္မဘက်ကပြောတာသူတို့ကလောကဘက်ကပြောတာအမြင်ချင်းကမတူအဲ့တရားကျော်မမင်္ဂလာဆောင်ရင်တော့ရှင်ဘုရားသူများကဲ့ရဲ့ဇာကြီးဖြစ်တော်မှာဗျာဘယ်တော်တော့မှာလေတော်ပါရဲ့ဗျာတရားကျော်ဘိုးဘွားမပြောပါနဲ့ဦးဘုန်းကြီးတော်ဆောင်တဲ့မင်္ဂလာဗျာရှင်ဘုရားဘုန်းကြီးကမင်္ဂလာဆောင်လို့လားဗျာဘုန်းကြီးကလူသက်တော်မှာပူဆောင်သေးတယ်ဗျာမင်္ဂလာဆောင်လို့မဟုတ်လားဗျာယိုယိုတေတေလေးလေးစားစားနဲ့ဆက်ဆံကြရဲဥဥဖြာဖြာလူကြတန်းကြရဲနှဖို့မြေကြရှိဖို့ကြရဲအယုတိပေးကြရဲရှင်ဗျာတွေးတော်တို့မှာ၅ပါးတိတာမင်္ဂလာလေးတောင်းမနေ့တတိထာကြိုးစားဆောင်ရတယ်ဗျာရှင်ဗျာတို့မှာအကျင့်129တွဲအကျက်ကလေးပေါင်း900ကျော်များပြားလာတဲ့သိက္ခာပုတ်သီလမင်္ဂလာတွေကိုအများကြီးဆောင်တာတာဗျာသီလမင်္ဂလာကလည်းတပည့်တော်တို့ကသာတယ်ဗျာပမာရိမင်္ဂလာကလည်းတပည့်တော်တို့ရဲ့ရှင်ဘုရားကအရှင်ဘုရားတို့ကသာတယ်ဗျာပညာမင်္ဂလာကလည်းအရှင်ဘုရားတို့ကတပည့်တော်တို့ရဲ့ပို့သာတယ်ဗျာရှင်ဘုရားတို့ကမင်္ဂလာအများကြီးဆောင်နေတယ်ဗျာဆိုပြီးတော့မြတ်မြတ်နုံနုံနဲ့အယုသေးကြတယ်ဗျာရှိခိုးကြပူဇော်ကြတယ်အနာပါနာမဟုတ်ဘူးဗျာမြန်လို့လန်းလို့တယ်ဗျာသူတို့ရဲ့မင်္ဂလာဆောင်တာများတယ်ဆိုပြီးတော့တန်ဖိုးထားလို့မြန်လို့လို့အယူဒီပေးကြတာတယ်ဗျာမင်္ဂလာဆိုတာကုသိုလ်တရားကိုပြောတာဗျာကိုယ်ကိုအာလုံးအာမခံမဲ့ကိုယ်ကိုအာလုံးတာဝန်ယူမဲ့နေရေးရောတည်ရေးရောနောင်ရေးရောအာလုံးအာမခံတာဝန်ယူမဲ့လူတကောလို့ခေါ်ဆိုရတဲ့ကောင်းမှုတရားကိုမင်္ဂလာလို့ခေါ်တာဗျ။ဘယ်နဲ့လောက်ကောင်းတဲ့မင်္ဂလာ60ကျော်မှမဆောင်တော့ပါဘူးဆိုတန်ဖိုးရော်သွားတော့မှာပေါ့ဗျ။ဒါကောင်းတဲ့မင်္ဂလာဘယ်နဲ့80ကျော်မဆောင်နိုင်တော့ပါဘူးဆိုတငယ်ပြန်ကုန်မှာပေါ့ဗျ။တန်ဖိုးရော်ကုန်မှာပေါ့။ဒါကောင်းတဲ့မင်္ဂလာဘယ်နဲ့90ကျော်တရားရောက်မဆောင်နိုင်တော့ပါဘူးဆိုရင်တငယ်ပြန်ပြီးတန်ဖိုးရော်ကုန်တော့မှာဗျ။မင်္ဂလာဆိုတာလူကိုတန်ဖိုးတက်သွားအောင်လို့ကောင်းမှုတရားဖြစ်ခြင်းသူစားပြုလို့အထုတ်တာကိုပြောတာဗျာလို့အဲ့လိုပြောတော့မှသူတို့ကသဘောပေါက်သွားတာဟုတ်ဗျာသဘောပေါက်သွားတော့မှအရှင်ဗျာအဲ့ဒီမင်္ဂလာဆိုရင်တော့တပည့်တော်တို့60ကျော်လဲဆောင်းပါဗျာဆောင်းပါ80ကျော်ထိနေရရင်လည်းတပည့်တော်တို့ဆောင်းပါဗျာ90ကျော်တရားတိအောင်နေရရင်လည်းတပည့်တော်တို့ဒီလိုမင်္ဂလာမျိုးတော့ဆောင်းကိုဆောင်းပါဗျာဟုတ်တယ်မင်္ဂလာဆောင်တာကဓမ္မကလာတဲ့စကားပါဗျ။အဲတော့ဘုန်းကြီးတော်မှဆောင်တဲ့မင်္ဂလာဆိုတာဒီကုသိုလ်တရားကိုဘုန်းကြီးမြင့်မြတ်နုံနုံလုပ်ပါတယ်လို့ပြောတာပါဗျ။အဲတော့မကောင်းတာဖြတ်ကောင်းရညွတ်မြင့်မြတ်မင်္ဂလာမကောင်းတဲ့အကုသိုလ်ကိုနှုတ်ကောင်းတဲ့ကုသိုလ်နဲ့ဆက်နှုတ်ဆက်ဟောတာမင်္ဂလာမကောင်းကျိုးတွေကိုနှုတ်ကောင်းကျိုးတွေနဲ့ဆက်နှုတ်ဆက်အဲ့ဒါမင်္ဂလာအတူတူအပြင်ဆိုတာကိုနှုတ်ကောင်းတာနဲ့ဆက်နှုတ်ဆက်အဲ့ဒါမင်္ဂလာជីវဘုရန်အကြောင်းမှန်ဤကံမင်္ဂလာជីវအကြောင်းချမ်းသာကြောင်းတို့တက်ကြောင်းမြင်မာကြောင်းကုရောနောင်မှာជីវတို့တက်ချမ်းသာကြောင်းဖြစ်တဲ့ဒါနကောင်းမှုတွေလောက်တဲ့တိလဖြစ်ခြင်းကြိုးစားတယ်တမာရီဖြစ်ပေါ်တိုးပွားအောင်ကြိုးစားတယ်ဝိပဿနာဘာဝနာဆောင်အာရိယရှိတိုးပွားအောင်ကြိုးစားပွားများအထောက်တယ်ဒါမင်္ဂလာကြီးပဲကြီးပွားကြောင်ချမ်းသာကြောင်ကောင်းတဲ့အလုပ်တွေလုပ်ကြတာအဲ့ဒါမင်္ဂလာဆောင်တာဗျာမင်္ဂလာဆောင်တာဗျာကြီးပွားဖို့ရန်အကြောင်းမှန်ဧကံမင်္ဂလာမကောင်းမှုရှင်ကောင်းမှုတွင်းလိုရင်မင်္ဂလာမင်္ဂလာအတူချုပ်ကတော့မကောင်းမှုကင်းရှင်းအောင်ကြိုးစားတာကောင်းမှုတွေဖြည့်သွင်းတာဒါမင်္ဂလာကုသိုလ်ဆိုတာကကိုယ်မနှုတ်တာနဲ့ဆက်တာနှစ်ခုလေဗျတရားကျင့်သုံးတဲ့ကုသိုလ်လုပ်တယ်ဆိုတာအဆိုးအလုံးတွေရဲ့အကြောင်းရင်းဖြစ်တဲ့အကုသိုလ်ကိလေသာအကုသိုလ်တရားကိုတတိဝရိယဆိုတဲ့အပ္ပမာရတရားနဲ့
ကံခွာထိန်ချုပ်အနံ့ရလွန်မိုးနိုင်တဲ့အားလေပေါ်မှာဒီကံအကြောင်းပြုကောင်းပြီတဲ့အကောင်းတရားတွေပေါ်အောင်ဖော်ထုတ်နိုင်တဲ့အားလေပေါ်မှာအဲ့လိုအဆိုးကိုနှုတ်တာရဲ့အကောင်းနဲ့ဆက်တာရဲ့ဆိုတဲ့နှစ်ခုပေါ်မှာတရားကျင့်သုံးနေခေါ်တာကိုကုသိုလ်လုပ်တယ်လို့ခေါ်တာဆရာမင်္ဂလာဆိုတာနှုတ်တာနဲ့ဆက်တာမကောင်းမှုရှင်ကောင်းမှုတွင်းလွယ်ရင်မင်္ဂလာတတိညာကူအပူနှုတ်ကအေရာဝဆက်ရှိကိုတက်နှုတ်ဆက်မင်္ဂလာမင်္ဂလာဟာနှုတ်ဆက်တာကိုပြောတာအဆိုးကိုနှုတ်အကောင်းနဲ့ဆက်တာပြောတာအဲ့လိုအကောင်းနဲ့ဆက်နအောင်လို့ခုနအဗမတောဇတ္တမေတုဧတံမင်္ဂလမုဒ္ဓမံအဲ့ဒီမှာအဗမတာကနှုတ်ဆက်တဲ့အလုပ်ကိုလုပ်ပေးပါလေမမေ့မလျော့မပေါ်မဆစကားလေးလေးခွန်အဗမတာဆိုစကားလေးလေးခွန်မမေ့ဆိုတာတတိကိုပြောတာအာယုန်နည်းစိကကကကပြည့်တဲ့တတိအလုံးလုံးတဲ့အခါရှေ့အတိနဲ့နောက်အတိအတိချင်းဆက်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 ပြည့်တဲ့တတိအလုံးတန်းရဲ့အရေးကြီးတယ်လို့သဘောထားပြီးတော့အတိအမှပြုပေးတဲ့တတိအလုံးတန်းရဲ့အရေးကြီးတယ်ဗုဒ္ဓသာသနာနဲ့တွေ့တဲ့ပုဂ္ဂိုလ်မှာအရေးမကြီးတဲ့အလုံးလုံးဝမရှိဘူးဓမ္မစာရာအရေးကြီးတယ်လမ်းသွားတာအရေးကြီးတယ်ဓမ္မချက်တာဟင်းချက်တာအရေးကြီးတယ်ယုံအလုံးလုံးတာအရေးကြီးတယ်နောက်ပိဆုံးနေမကောင်းတာအရေးကြီးတယ်။ဘာမဆိုအရေးကြီးတယ်လို့အတိအမှတ်ပြုပြခဲ့တာအဲ့ဒါတတိအဲ့ဒါကိုမမေ့။မလျော့ဆိုတာဝိရိယကိလေသာအောက်ကိုရောက်တဲ့ဝိရိယကိုလျှော့တဲ့ဝိရိယလို့ခေါ်တယ်။အာဘောပြန်မထုတ်ပြလိုက်လို့အာကိုရမယ်အာမကြံပါဘူး။ကိလေသာဘောကကိလေသာကိုလွန်မောနိုင်တဲ့ဝိရိယကိုမလျှော့တဲ့ဝိရိယလို့ခေါ်ပါလေ။အားကိုအတွင်းမှာထုတ်ယူပြီးတော့ဆွဆောင်ပေးပါလေ။ဇာတိအားတွေတို့တယ်။ဇာတိအားတွေတက်တယ်ဖြစ်ပါလေ။အဲဒီမမေ့တဲ့တတိနဲ့မလျော့တဲ့ဝိရိယနှစ်ပါးကကိလေသာကိုနှိမ်နှင်းတဲ့တရားကိုအဆိုးအလုံးတွေအကြောင်းရင်းဖြစ်တဲ့ကိလေသာကိုနှိမ်နှင်းကန့်ခွာထင်းချုပ်ဖယ်ရှားပေးတဲ့တရား။အဲလိုတတိဝိရိယအတွင်းမှာလာတဲ့အခါကျတော့ကိလေသာကိုနှိမ်နှင်းမှုကအကောင်းလာတော့ပူလောင်တဲ့စိတ်တွေတစတစအေးပြီးတော့လာလှုပ်ရှားတဲ့စိတ်ဟာတစတစငြိမ်ပြီးတော့လာအပူငြိမ်ပြီးတော့လှုပ်တာငြိမ်သွားပြီဆိုရင်အဲ့ဒါသမာဓိတော့ခေါ်ပါတယ်သမာဓိကိုမပေါ့တရားအယုံမပေါ့ပေါ့ဆက်ဆက်မယူဘူးလေလေနဲ့နဲ့ဆူဆူဆက်ဆက်အာယုံဘဝလုံးမိုးပြီးတော့ယူနိုင်စွမ်းရှိတဲ့သွားအားကိုသမာဓိမပေါ့သမာဓိဆိုတာစိတ်တန့်စင်စင်ကြဲလာတာစင်ကြဲလာမယ်ဆိုရင်ဉာဏ်လည်းပေါ်လာတယ်ဉာဏ်ကိုတော့မဆမဆဆိုတာဉာဏ်ကိုပြောတာအမှန်မတည်သေးရင်ရမ်းနေရတယ်ဆနေရတယ်ကိုစားတဲ့ဓမ္မလောက်ဓမ္မကိုအမခံမဲ့သွားအားကြီးပါရီပါရီဆိုတာမတည်သေးရင်ရန်စာဒီစာနေရတာပဲကိုစားတဲ့ဓမ္မလုံးတည်းမှာကိုယ့်ကိုအာမခံတာဝန်ယူမဲ့တရားဆောင်အားဖြင့်ပါတယ်လို့တီးပြီဆိုတဲ့အခါကျတော့ရံဘုလည်းမလိုတော့ဘူးစာဘုလည်းမလိုတော့ဘူးတန်းပြီးတော့ဆောင်အားကိုယူသွားရုံပါပဲအဲ့လိုအမှန်တန်ကြီးချူသုံးသပ်ဆုံးဖြတ်နိုင်တဲ့အတိညာဝမစားတတိဝရိယအတွဲမှန်တဲ့ကြောင့်လောက်တဲ့စိတ်ငြိမ့်တယ်ပူလောင်တဲ့စိတ်ငြိမ့်အေးတယ်သူအကြောင်းနဲ့အကျိုးဆက်သက်တာစိတ်တွေငြိမ့်လာသောကြောင့်အပူတွေငြိမ့်အေးလာသောကြောင့်တတ်စင်မှန်ကန်တဲ့အဋ္ဌညာပေါ်လာတယ်တရားကျင့်တဲ့အချုပ်ကလေးပဲဒါအဲရောက်မမေ့မလျော့မပေါ့မဆအဲ့ဒါဝပဲတတိညာကုအစဖြစ်တဲ့တတိနဲ့အဆုံးဖြစ်တဲ့ညာကိလေသာကိုနိုင်တဲ့တတိနဲ့ဒုက္ခအပေါ်လွန်မိုးနိုင်တဲ့ဉာဏ်ပေါ့အစနဲ့အဆုံးကိုကြိုင်ပြီးတော့တတိနဲ့ဉာဏ်လို့ပြောတာ
Tayam tadi nyangku apu nauka ira wose shego te nausa mingala mingala sra nausa taba. Tali lai soja me makaunda pye kaunya nyo yimye mingala jiwa puyan acau man ยามังเอกมงคลเอกมงคลมะกังมุชินมะกังมุชินกังมุตวินกังมุตวินโลยิมงคลโลยิมงคลตติญญังกุตติญญังกุอปุนุกะอปุนุกะวิระวิเศษวิระวิเศษเสโวตะเสโวตะนุษะมงคลนุษะมงคล มะกังดาเพ็ดมะกังดาเพ็ดกังยาญญ์กังยาญญ์ยิ่งแย่เมงกะลายิ่งแย่เมงกะลาชีวะโพยันชีวะโพยันอะจังมันอะจังมันเอกมงคลเอกมงคลมะกังมุชินมะกังมุชินกังมุตวินกังมุตวินโลยิ่งเมงกะลาโลยิ่งเมงกะลา ตติญญังกุตติญญังกุอปุนุกกาอปุนุกกาอิระวิเศษอิระวิเศษเสโวตะเสโวตะนุษะมงคลาโลกะมีนาตะยังอโสโกอนัยยุบิรอะก้านโกอปัญญะอ๋องสั้นส่องไปไหนเดะก้านเดะอลุกโกลุฏะมงคลาสอนนาเดะเดี๋ยวอย่างกู มวยเนี่ยคำมงคลสุดาก้าวเนี่ยเลิกที่เลิกนี่เลยเราเจอแล้วมวยเนี่ยสุดากุณาเจอตัวสกาวเนี่ยเต็นซาเจอแล้วบ้ามวยเนี่ยเสร็จต่อมาหอบไปแล้วมวยเนี่ยเสร็จเนี่ยมวยเนี่ยเสร็จเนี่ยยังเช่นเช่นดูแล้วเต็นซาไปแล้วเจอแล้วแต่เป็นมวยเนี่ยสิ่งเล็กกว่าอายุยืนสั้นจีบเอาเมื่อเสกะ ไม่เคยวันเดียวก็พักแค่ยาเดียวนี่พอเปล่าเอ้าแล้วว่ามวยเนี่ยสิไอ้เรื่องมวยเนี่ยสิตรงว่าแต่แกก็มวยเนี่ยขาไม่มาลาที่แค่ตลาดหรือจ่ายเลยอายุยืนจีบไอ้เรื่องมวยแกมวยพักแค่เดียวนี่ตรงว่าพักแค่ต้องยาวไปแค่ไหนยา กุตุกันมาเสียมิวตากองจะไล่ไล่อีเสียมิวจะกุตุกันเดียร์เสียงอว่าอุปโยละอธิกะกุตุกันเสียงปาลาเดลูกบ้านเนี่ยไทยแดนเนี่ยกุตุกันเดียร์บูดาจัดนั้นเนี่ยไทยแดนเนี่ยกุตุกันเดียร์ อะไรกุตุกันเสียงเอาว่าปากเขาเราบุเสียงเราเลยปากเขาเลยรู้เปล่าจะไม่พูดเรื่องนี้กันกุตุกันมาเสียงเราตากองจะไล่ไล่นอกพระเพื่อเดียวกันจะเซ็งเนี่ยเดียวจะเซ็งอะไรสุดหรอทุกข์ก็อุปโยนได้ขันนั้นเนี่ยมาเก่งนั่นหรอกับปีรอปาลาเกเร โอ้ยอะไรทุกข์นายอะไรทุกข์สาเร่ขันธ์ทุกข์เอร่าว่าเจ๊งเนี่ยถ้าอย่างลุทุกข์มาเจ๊งตากักกะไล่ไล่ลุทุกข์สิเดเจ๊งเลยขันธ์นั้นเนี่ยมาเก่งนั่นหรอไล่ลาเกวาร์เร่ลุทุกข์มาเจ๊งตากักกะไล่ไล่นอกพระเพื่อเดียวกัน ยันตูเดียร์ยันตูสระกิเลสเอาไปอยู่แล้วปุถุชนเนี่ยมาเก่งนั่นหรอปาลาเกเรลบปัดตัวตามโมหะวุสีเดกิเลสอะไรเอาไปยันตูลบก่อนกิเลสมายันตูตาปูกาไล่ไล่ขวัญท่าเกิดมีเอาปูไปไล่ละเกิดปุถุชนเนี่ยมาเก่งเนี่ยมาบูสอบิดา ปุกกะปิไล่เขเรกิเลสมายันตุตาปุกะไล่ไล่
တဆိုင်ရန်သူနှိမ့်ဆဲဟူအပူတိုးရေငိုရဤဟောကလေးလေးငိုတန်ရှားဘူးကြမှာဘောပါတယ်နေကဝဲဝဲဝဲနဲ့လဲဘာကြောင့်ညာငိုရပါလေတဆိုင်ရန်သူနှိမ့်ဆဲဟူအပူတိုးရေငိုရဤတဆိုင်ဖြစ်တဲ့ဒုက္ခရန်သူဖြစ်တဲ့ကိလေသာ တို့နှစ်ယောက်ကဆင်မျိုးကိုထားထောင်းတာလေဗျာတက်နင်းတာလေအနိုင်ကျင့်တာလေဆင်မျိုးကိုထားထောင်းကြတယ်ဟုတ်တယ်ကလေးလေးရအဲ့ဒီအချိန်မှာအတိကရှိမှမရှိတော့ပဲနဲ့အတိသုံးမျိုးမှာစိတ်တိဝိညာဉ်တိရေပညာတိရေပညာတိရေဆိုတဲ့အတိသုံးမျိုးမှာအဲ့ဒီအချိန်မှာပညာတိဆိုတာမပြောနဲ့အောင်တော့ ပညာတိတောင်မှထင်ထင်ရှားရှားပြည့်ပြည့်စုံစုံရှိသေးပါပညာတိမရှိသေးလို့ပညာသင်လို့လည်းမတတ်သေးပါဘူးသူမှအသက်ရှိတယ်လို့ဆိုရရုံလေးစိတ်တိဝိညာဉ်တိအတိတက်တယ်လေးပဲပါပါပညာတိတွေပညာတိတွေမရှိသေးပါဘူးစိတ်တိဝိညာဉ်တိဆိုတဲ့အတိတက်တယ်လေးပဲရှိသေးတယ် အရင်ဘဝတုန်းကပညာမတတ်ခဲ့ဘူးလားလို့မေးစရာရှိတယ်တတ်ခဲ့ပါတယ်အရင်ဘဝကတတ်ခဲ့တဲ့ပညာလေးကဘယ်ရောက်ကုန်လို့လဲဩဘဝတိုင်းဘဝတိုင်းဘဝရဲ့နောက်ဆုံးချိန်မှာဩနာတေဆိုတဲ့ဓမြ၃ယောက်လေဓာပြ၃ယောက်ဓမြ၃ယောက်ခန္ဓာချုပ်ထဲမှာခိုးနေကြတဲ့ဓမြ၃ယောက် ထွက်လာပြီးတော့လူရဲ့တိုက်ခိုက်ဖြည့်စီပြလိုက်တာတတ်သမျှပညာအကုန်ပါသွားတယ်ဗျာပညာဓမြတိုက်ခံရပါတယ်ဆိုရင်တော့အံဩစီရာကြီးပါလားဗျာလောကပြောတယ်မို့လားပညာရွှေဩလူမခိုးတဲ့ပညာရွှေဩပါလူမခိုးပါဘူးတဲ့အပြင်တခိုးတာမခိုးတာဗျာအတွင်းဓမြသုံးယောက်ကတော့ဒါကလည်းလူရဲ့တိုက်ခိုက်ဖြည့်စီပြလိုက်တာ ဓမြလက်ထက်ပါသွားရဲ့ဗျဟုတ်ပါတယ်ကျင့်တဲ့အရှင်းကိုမရောသေးဓမြကလပ်ပါလုံးဘလောက်ပဲတတ်တယ်ပြောပြောဘာတကူကြီးပဲဖြစ်ဖြစ်နောက်ဆုံးဓမြလက်ထက်ပါမှကြီးပဲဗျကျင့်တဲ့အရှင်းကိုရောက်ပြီဆိုတော့မှမင်္ဂလာကိုဗျကျင့်တဲ့အရှင်းကိုမရောသေးဓမြတော့ကိုဟာအရှင်မဟုတ်သေးဘူးလေဓမြလက်ထက်ပါမှဒါကြောင့်အရင်ဘုရားကတတ်ခဲ့တဲ့အတတ်ပညာတွေကဓမြလက်ထက်ပါသွားတော့ ဟောဒီဘုရားရောက်ွားလာတဲ့နေ့ရောက်တော့တပ္ပညာမရှိတော့ဘူးအတိပညာတွေကမရှိတော့ဘူးဓမြရိုက်တာထောင်းတာထူတာခံရတော့အမတန်ပင်ပန်းလုံးတော့အတိပညာတွေပျောက်သွားတယ်ဒါကြောင့်ပညာလည်းဘဝဒီဘဝရောက်တော့ဘဝလုံးဝစပြန်သင်ရအောင်ပါပဲဗျာအဲတော့စိတ်တိဝိညာဉ်တိတက်တက်လေးပဲရှိတယ်ဗျာတကယ်ဒုက္ခတွေပါပဲဗျာ ဒီအချိန်မျိုးဆိုရင်အဲ့ဒါမွေးနေ့အခါမင်္ဂလာလေးလားဗျာလို့မင်းမယ်ဆိုမေးစရာပေါ့အာဒီအချိန်တော့မင်္ဂလာမဖြစ်သေးပါဘူးလို့ပဲပြောကြမှာပါပဲဗျာဒါကြောင့်တဆိုင်ရန်သူနှိမ့်ဆဲဟူအပူတိုးရေငိုရဤတဆိုင်နဲ့ရန်သူဖြစ်တဲ့နာဒုက္ခဆိုတဲ့တဆိုင်ရဲ့ဒေါသဒေါမနတမောဟဥသိတဲ့ကိလေသာဆက်ရန်သူရဲ့ ထောင်းလို့ဗျာကလေးလေးမှာဟန်လည်းမဆောင်နိုင်ဘူးဒီလည်းမကန်နိုင်တော့ဘူးလေငိုလိုက်တာငိုလိုက်တာတဆင်းရန်သူနှိမ့်ဆက်ဟူအပူတိုးရေငိုရဤအလုံးဟာဖားတဲ့နေဝမိုးခဲ့ကြရတာကြည့်ပါလေရအတိတရားကမရှိတော့လဲသူနှိမ့်ဆက်တာခံခဲ့ရတာပေါ့ဗျာဒါကြောင့် မွေးနေ့အခါမတတ်သာလွန်စွာဆင်းရဲဤအဲ့တော့မွေးနေ့စစ်စစ်ကြည့်လိုက်မင်္ဂလာမင်္ဂလာဆိုတာကကဆိုတာကနှုတ်ကောင်းတာနဲ့ဆက်နှုတ်ဆက်အရာမမင်္ဂလာအကုသိုလ်ကနှုတ်ကုသိုလ်နဲ့ဆက်နှုတ်ဆက်အရာမမင်္ဂလာအတို့ချုပ်အပြင်ဆိုတာကနှုတ်ကောင်းတာနဲ့ဆက်နှုတ်ဆက်မင်္ဂလာအမွေးနေ့အစစ်တုံးကတော့ဗျာပြောမနေနဲ့
အဆိုးပဲနှုတ်နိုင်ပါလေဗျာကုသကံပါခဲ့ပြီမဲ့ကုသကံကလူဖြစ်အောင်အကျိုးပေးတာပဲရှိတယ်လေဒုက္ခနေကိတေတာကိုဒီအချိန်မှာတော့အတိအမရှိသေးတော့မနေနေနိုင်သေးဘူးမခုကံနိုင်သေးပါဘူးဗျာအနံမယူနိုင်သေးပါဘူးဗျာဒါကြောင့်မွေးနေ့စစ်စစ်တုံးမှဆိုရင်တော့မင်္ဂလာတော့ပြောလို့မဖြစ်သေးပါဘူးဒါကြောင့်မင်းလေးအခါမတတ်တာလွန်စွာရှင်ရဲ့ဤသတိဒုက္ခအဲ့ဒါဝဉာဏ်နဲ့ကြည်ပြီးတော့ကြည်လာတဲ့အခါလဲဓာရီဘုသံဃာဖြစ်စီအနေနဲ့တရားအယုံနည်းနဲ့တရားကြည်ကောင်းမှုတွေဖြစ်ပေါ်တိုးပွားအောင်လုပ်ရင်ဒါသံဃာအယုံကကုသရေးအကြောင်းလေဘွားတုံးကတော့ဘာမှမသိတာကိုကြည်လာတဲ့အခါကျတော့ဩဒီလိုကိုလို့သိရှိနားလည်သွားတဲ့အခါကျတော့ဒါဖြင့်ဘဝအနေကောင်းမှုမင်္ဂလာတွေကိုငါတို့တိုးပွားအောင်ကြိုးစားမယ်ဆိုတဲ့အတိမျိုးနဲ့ကြိုးစားဖြစ်ပါလေဗျ။ဒါကြောင့်တဇိယံသူနှိစေဟုအဖို့တိုး၍ငိုရဤမွေးနေ့အခါမတတ်တာလွန်စွာဆင်းရဲဤဒါကြောင့်ဖွာလာတဲ့အချိန်မှာကံကောင်းလို့လူဖြစ်တာနော်ကံကောင်းလို့လူဖြစ်တာလူဘဝနဲ့ထိုက်တန်တဲ့ကုသိုလ်ကံဗုဒ္ဓသာသနာနဲ့ထိုက်တန်တဲ့ကုသိုလ်ကံယရဏသုံးပါးနဲ့ထိုက်တန်တဲ့ကုသိုလ်ကံကုသိုလ်ကံကောင်းလွန်လို့လူလည်းဖြစ်လာတယ်သာသနာရှိတဲ့နေရာမှာလည်းလူလာဖြစ်တယ်ယရဏသုံးပါးရှိတဲ့နေရာမှာလည်းလူလာဖြစ်ရတယ်ဗုဒ္ဓသာသနာကိုကလိုက်ရှာဖို့မလိုတော့ဘူးဗုဒ္ဓသာသနာကိုမမွေးခင်ကလေးကရှိကြုံနေနေပါပြီဗျာဒါတော့ကံကောင်းတာဗျာယရဏသုံးပါးကိုကလိုက်ရှာဖို့မလိုတော့ဘူးဗျာယရဏသုံးပါးကကိုမမွေးခင်ကလေးကရှိကြုံနေနေတာအဲ့တော့ကံကောင်းတာတော့ကံကောင်းတဲ့ပုဂ္ဂိုလ်ဖွားလာရင်ပြုံပြုံလေးနဲ့ဖွားဖို့ကောင်းတာပဲမဟုတ်လားဘသူမှပြုံပြုံလေးမဖွားခဲ့နိုင်ဘူးငိုခဲ့ရတာကဘွားဖက်ကတယောက်တည်းမဟုတ်ဘူးကုသိုလ်ကံဆိုတဲ့ဆင်းရဲဓမ္မကဘူးတစိမ့်ဖြစ်တဲ့ဒုက္ခကလည်းပါတယ်ပူဆိုးတာကကိလေသာရံသူပါပါလာခဲ့တယ်ဒါကြောင့်ဘဝဟာစလာကလေးကမပြေလည်မှုနဲ့စခဲ့ကြပါလေမပြေလည်မှုနဲ့စခဲ့တယ်ဆိုတာကလည်းဓမ္မရဲ့တောင်းအားပါဒုက္ခနဲ့ကိလေသာကတတိပဲပြေးပါလေတရားသဘောနဲ့တတိပြေးတာပါကျိန်မောင်ချင်းချောက်သေးတယ်မကယောဟမောင်ကံကောင်းမကယောဟမကံကောင်းငါတို့ကိုပါမတ်လို့လေတဲ့ဒုက္ခနဲ့ကိလေသာကျိန်မောင်တာချင်းချောက်တာပါဇတ်နဲ့မဟုတ်ပါဘူးတရားသဘောနဲ့ပါတရားကံကောင်းလို့လူဖြစ်တာပါဒါပေမဲ့ငါတို့လက်အောင်မှာပြပြဝတ်ပြီးမွန်းချပူလောင်စွာနဲ့ငုံနေရပြီတဲ့ငါတို့ကိုပါမတ်လို့လေဒုက္ခနဲ့ယံသူဒုက္ခနဲ့ကိလေသာယံသူကပြောတာဒဇိမ့်ဒုက္ခနဲ့ယံသူကိလေသာကတရားသဘောနဲ့ချင်းချောက်ချင်းမောင်းတာတတိလဲပြီးပါလေအတင်လို့သာအတင်အနတ်ပြီကိုရောက်လာတာလည်းမဟုတ်ဘူးနော်ငိုပြီးဖွားရတယ်ဆိုပြီးတော့ငရဲရောက်လာသလားလို့လဲအားလဲမငယ်နဲ့နော်ငရဲရောက်တာလည်းမဟုတ်ဘူးလူစစ်စစ်ပါလူစစ်စစ်ရဲ့အဓိကပဓာဏပင်မအားကဓမ္မနောဓမ္မမင်္ဂလာဆိုတဲ့ဓမ္မအဲ့ဒီဓမ္မကိုသင်္ဓုသာသိတတ်တဲ့အရေကစပြီးမိယာအမြန်ဆဲပါဆမိပီးရမလွတ်ပါနဲ့တော့ဘာလို့လဲဆိုတော့ဒုက္ခကိလေသာစုတဲ့ကျုပ်တို့နှစ်ယောက်အပေါ်မှာဩဇာညောင်းတဲ့အရာအနိုင်ရလွန်မိုးနိုင်တဲ့အရာဟာတကဘာလုံးပါပဲရှာရှာတလောကလုံးပါပဲရှာရှာဓမ္မကလွဲရင်လုံးဝမရှိပါဘူးတဲ့ဒုက္ခပေါ်မှာဩဇာညောင်းတဲ့အရာကိလေသာပေါ်မှာဩဇာညောင်းတဲ့အရာဒုက္ခပေါ်မှာအနယုလွန်မိုးနိုင်တဲ့အရာကိလေသာပေါ်မှာအနယုလွန်မိုးနိုင်တဲ့အရာတကဘာလုံးပါပဲရှာရှာတလောကလုံးမှာပဲရှာရှာဓမ္မကလွဲရင်လုံးဝမရှိပါဘူးဒါကြောင့်ဓမ္မကိုမေ့ရအမြန်ဆဲပါဆဲမိပြီးရင်မလွတ်ပါနဲ့တော့
ဓမ္မဝေလွှဲရင်တော့ကျုပ်တို့နေရာကတော့ထထထောင်းနေမယ်နော်တက်တက်နေနေမှာကြီးလာရင်လေဓမ္မဝေလွှဲရင်တော့ကျုပ်တို့ကတော့ထထောင်းမယ်နော်တက်နေမယ်ဘွားတို့ကတော့ကလေးငုံငိုပေးရတယ်နော်ကြီးလာရင်လူချင်းငုံငိုရမယ်နော်တင်လူသားဒုက္ခနဲ့ကိလေသာတတိပေးတာရအဖိုးအဖွားဖြစ်လာရင်လေဓမ္မကိုမလွှတ်နေတော့ဓမ္မကိုလွှတ်လိုက်ရင်ကျုပ်တို့နေရာကတော့ထထောင်းမယ်တင်းနေမယ်အဖိုးဖြစ်တော့အဖိုးငုံငိုရမယ်နော်အဖွားဖြစ်တော့အဖွားငုံငိုရလိမ့်မယ်ဒီဘုရားမှာငင်းချမ်းစွာစွမ်းအားအပြည့်နဲ့နေလို့တယ်ဆိုရင်တော့ကျုပ်တို့အပေါ်မှာဩဇာညောင်းတဲ့အနိုင်ရလွန်မောနိုင်တဲ့ဓမ္မစွမ်းအားကိုတင်လို့သားအမြဲတမ်းကြိုင်တော့ပါမလွတ်ပါနဲ့အဲ့လိုတရားသဘောအားဖြင့်လည်းတတိပေးတယ်ဗျာပြီးတော့ပြရင်ပဲအဖြစ်ပြန်လိုက်ခဲ့တာပါတဲ့ကံကောင်းတယ်လို့တော့ကငိုရတော့ဘယ်နဲ့တစိမ့်နဲ့ရန်သူကလိုက်ရတယ်လားလို့မင်းနဲ့မေးစရာပေါ့ဘယ်နဲ့ကံကောင်းလို့လူဖြစ်ပါတယ်ဆိုတော့ငိုရတော့လိုက်ပြီးတော့တစိမ့်နဲ့ရန်သူကနှိမ့်ဆက်ရတယ်လားဆိုတော့ဟုတ်ပါဘူးတဲ့ပြန်ပဲအဖြစ်ပြန်လိုက်ခဲ့တာပါတဲ့ပြန်ပဲကလေးငိုခဲ့ရတယ်ဆိုတာကတော့ကိုယ်ကကုက္ခာအာဘာရှိမှမရှိတာဟုတ်ရ။ကုက္ခာအာကုဏပြောတဲ့အတိုင်းအတိဘုရားကဓမြတက်ခံခဲ့ရတော့ကုံပါသွားခဲ့ပြီလေ။ဘွားတော်ကနေပြန်ဆရအောင်မှာဟုတ်အတတ်ပြန်တာက။တရားလူရဲ့အတိကပင်မအာကဓမ္မဓမ္မဓမ္မအာကိုလွှတ်လိုက်တာနဲ့သူတို့နှစ်ခုကတော့ထထောင်းမယ်တဲ့။အဲဒါပြိုင်ပဲ့အဖြစ်ပြန်လိုက်ခဲ့တာပါ။ပါလို့လဲဆိုတော့လူဘဝဘာပဲလို့ပွဲကြီးတွေဖြစ်ဖို့တယ်ဗျာပွဲကြီးတွေဖြစ်ဖို့တယ်ပွဲကြိုက်တဲ့လူတွေအတွက်ပွဲကြီးတွေဖြစ်ဖို့ရာအတွက်ပြိုင်ပွဲအဖြစ်ပြလိုက်ခဲ့တာလေဗျာဒုက္ခဘောလုံးပွဲတို့လက်ဝဲပွဲတို့တသိန်းတည်းနဲ့တစ်ဖက်တည်းနဲ့ပွဲမဖြစ်ဘူးဗျာတသိန်းနဲ့တစ်ဖက်တည်းဆိုရင်ဘယ်သူမှလာလဲမကြည့်ဘူးဗျာဈေးလဲဝင်စားဘူးဗျာပြန်ပဲအတင်းရှိတယ်ဆိုတော့မှပြန်ပဲပုဂ္ဂိုလ်ရှိတယ်ဆိုတော့မှပွဲတော့အတိမှပြုတာရဘုရားလူကြီးကလည်းဝိုင်းကြည့်တာရရှိသမျှအားလည်းအကုန်ထုတ်ပြီးတော့စွန့်စွန့်စားစားကျူစားတာရပြန်ပဲပေါ်လာတယ်ဆိုတော့မှအားတက်တယ်ရောကျူစားတာရဟောဘက်ကတော့နိုင်ရမယ်ကွာနောင်ကျူစားမေးဟောဘက်ကကိုယ်သွန်းနိုင်အောင်လုပ်ရမယ်နော်သူတို့ကသူတို့ကဒီဘက်ကိုလာရင်ထိုးပေါက်လာရင်အစွမ်းကုန်ခုခံရမယ်ရောကာကွယ်ရမယ်သူတို့ကခုခံကာကွယ်ပေမဲ့ကိုကရဲရဲရင်ရင်စွန့်စွန့်စားစားထိုးပေါက်ပြီးကိုသွန်းထောင်လို့ရမယ်ရောဟေးကျူးကျူးပဲ့ပဲ့ဘာဖြစ်လဲချာဟေးဒါအာတ္တထအာတ္တထပြိုင်ဘက်ကြောင့်အာတ္တထစွန့်စွန့်စားစားနဲ့ဟောပဲထိုးပေါက်ပြီးကိုသွန်းလိုက်တော့ပွဲရှိတဲ့ပြေတော့လက်ခုပ်တွေတစ်ချောင်းချောင်းတီးပြီးကောင်းကြည့်ပေးတာလေဓမ္မပွဲกว่าဓမ္မကဘောလုံးပွဲกว่าဆိုပြီးတော့ကောင်းကြီးပေးကြတာအဲ့ဒါမျိုးလို့ပဲပြရင်ပဲမရှိရင်လူဘဝအေးဆက်ဆက်ကြီးတော့ဒုက္ခနဲ့ကိလေသာစရာဘောလုံးစကားနဲ့ပြောတော့အမဲတင်လို့ခေါ်တယ်လူဘဝမှာလူရဲ့ပဋ္ဌာနာအင်အားကဓမ္မလေးဗျအာရင်လဲလုံးမအားဘူးဆိုလဲလုံးအားစိတ်ပါလဲလုတ်တာလုတ်စိတ်မပါလဲလုတ်တာလုတ်နေကောင်းလဲလုတ်တာလုတ်နေမကောင်းလဲမလျှောနဲ့လုတ်တာလုတ်ဆိုတဲ့မချွဲ့အကံပြုလို့အထုံးနေရမယ်ဓမ္မဆိုတာကအဖြူသိင်းဗျအဲ့ဒီဓမ္မအလုံးကိုချုပ်ကန်ထတာကုဒ္ဒအပမာရတရားပဲဗျဓမ္မကအဖြူသိင်းအဖြူသိင်းအတက်ပါစီတော့နှိုးချပါစီတော့ကြိုးစားပါစီတော့များလဲများကြများပါစီတော့များလဲများပါစီတော့ဆိုပြီးတော့အမဲသိန်းကပြိုင်ပဲ့အဖြစ်ပြန်လိုက်ခဲ့တာလေဗျာဟုတ်ပါတယ်သူလိုက်ခဲ့မှန်းသိလို့လေယရဏသုံးပါးကိုတရေမှမမေ့ရဲကြဘူးမဟုတ်လားဗျာသူတို့လိုက်ခဲ့မှန်းသိလို့လေကုသိုလ်တရားကိုတရေမှမမေ့ရဲကြတော့ပါဗျာပြိုင်ပဲ့ရှိလာပြိုင်ပဲ့လိုက်ခဲ့မှန်းသိလို့ပါကိလေသာသူจิตတက်လာတာမဟုတ်ဘူးသူနောက်မှာဆင်းရဲတွေအပူရိပြဿနာတွေအရှုပ်တွေအံတွဲမျိုးစုံတွေစုံနေအောင်အဆုံးမှတည်းကအကုန်ပါတာရ
။ဒါကြောင့်အဖြူသင်စူးစားပါစီတော့တက်ကြွပါစီတော့နုံနုံကြာကြာနဲ့အားထုတ်ပါစီတော့ဆိုပြိုင်ပဲလိုက်လာခဲ့တာပါ။ဟုတ်တယ်။ပွဲဖြစ်အောင်လို့တဲ့။ဟာအခုမနေ့မင်္ဂလာပွဲကြီးဓမ္မသဘင်ပွဲကြီးပွဲကြီးတယ်လေ။ဒီပွဲစဉ်စကလုံးကအမှန်တော့ဒုက္ခနဲ့ကိလေသာကိုပြတ်မှတ်ထားပြီးလုံးနေကြတာဗျ။ဘုလိုတရားပွဲကြီးကျင်းပတယ်ဆိုတာလေဒုက္ခနဲ့ကိလေသာကိုပြတ်မှတ်ထားပြီးတော့လုံနေကြတာယခုလိုကုသိုလ်ပွဲကြီးကြီးလုံနေကြတာကလည်းဒုက္ခနဲ့ကိလေသာကိုပြတ်မှတ်ထားပြီးတော့လုံနေကြတာအဓိကအမှန်တော့ကိလေသာပေါ့ကိလေသာကိုတတိဝရိယကကန့်ခွာတင်းချုပ်ပေးတယ်လေကိလေသာနိုင်လာတော့မှစိတ်ငြိမ်တာဘို့ဗျဒီတော့မှညံပေါ်လာညံပေါ်လာတော့မှညံကဒုက္ခမှာတက်နေနိုင်တာဘို့ဗျဒီတော့မှလူဘဝကနေသာထိုင်သာရှိသွားတာဗျ။အဲ့လိုဓမ္မဆွမ်းအာတမကံလူဘဝတော့ဗျာ။ဘယ်ဆောင်ဘလောက်ပေါ်ပေါ်ပစ္စည်းဘလောက်ပေါ်ပေါ်လူဘဝမွန့်ကျက်ပူလောင်နေရမှာဗျာ။ရှိအောင်မှာပြားပြားဝတ်နေရမှာပါဗျာ။ဒါကြောင့်မလို့အခုဓမ္မဆွမ်းအာဝိနည်းအခါမင်္ဂလာစကားနဲ့တင်စားပြောတဲ့ဝိနည်းအခါမှာခုတ္တနာမင်္ဂလာတွေသီလမင်္ဂလာတွေသမารိမင်္ဂလာတွေတရားပွဲကျင်းပပြီးတော့ဓမ္မသဝနာမင်္ဂလာတွေကောင်းမှုမျိုးစုံမင်္ဂလာတွေအမျိုးမျိုးကြီးပွားတိုးတက်အောင်ကြိုးစားရနောက်ပြဆုံးကြတော့နိဗ္ဗာန်စတ္တစီကိရိယာစာဧတံမင်္ဂလာမௌတမံဟောနိဗ္ဗာန်မင်္ဂလာလမ်းဆုံးပဲနိဗ္ဗာန်မင်္ဂလာတိဥတည်ပြီးတော့ကောင်းမှုတရားတွေကြိုးစားနေကြတာပါဗျာသာလေးလေးလိုက်ဆိုကြမယ်ကုသိုလ်ကံမှာကုသိုလ်ကံမှာသေမျိုးသာသေမျိုးသာကောင်းစွာလိုက်လာ၏ကောင်းစွာလိုက်လာ၏လူဒုက္ခမှာကုသိုလ်ကံမှာသေဆိုင်သာသေဆိုင်သာကပ်ကာလိုက်လာ၏ကပ်ကာလိုက်လာ၏ကိလေသာမှာကိလေသာမှာယန္တုသာယန္တုသာဥပါလိုက်လာ၏ဥပါလိုက်လာ၏သေဆိုင်ယန္တုသေဆိုင်ယန္တုနိုင်ဆက်ဟုနိုင်ဆက်ဟုအပုတို့ရဲ့မူရ၏အပုတို့ရဲ့မူရ၏ဝိနေအခာဝိနေအခာမတ္တတာမတ္တတာဘလွန်စွာရှင်ရဲ့ဤဘလွန်စွာရှင်ရဲ့ဤကုသိုလ်ကံမှာကုသိုလ်ကံမှာသေမျိုးသာသေမျိုးသာကောင်းစွာလိုက်လာ၏ကောင်းစွာလိုက်လာ၏လူဒုက္ခမှာဒုက္ခမှာကြိမ်းသာကြိမ်းသာကပ်ကာလိုက်လာ၏ကပ်ကာလိုက်လာ၏ကိလေသာမှာကိလေသာမှာယန္တုသာယန္တုသာဥပါလိုက်လာ၏ဥပါလိုက်လာ၏ကြိမ်းယန္တုကြိမ်းယန္တုနှိမ့်ဆက်ဟုနှိမ့်ဆက်ဟုအပုတို့ရဲ့မူရ၏အပုတို့ရဲ့မူရ၏ဝိနည်းအခာဝိနည်းအခာမတ္တသာမတ္တသာလွန်စွာရှင်ရဲ့ဤလွန်စွာရှင်ရဲ့ဤကုသိုလ်ကံမှာကုသိုလ်ကံမှာသေမျိုးသာသေမျိုးသာကောင်းစွာလိုက်လာ၏ကောင်းစွာလိုက်လာ၏လူဒုက္ခမှာလူဒုက္ခမှာသေစိမ့်သာသေစိမ့်သာကပ်ကာလိုက်လာ၏ကပ်ကာလိုက်လာ၏ကိလေသာမှာကိလေသာမှာယန္တုသာယန္တုသာဥပါလိုက်လာ၏ဥပါလိုက်လာ၏သေစိမ့်ယန္တုသေစိမ့်ယန္တုနှိမ့်ဆက်ဟုနှိမ့်ဆက်ဟုအပုတို့ရဲ့မူရ၏အပုတို့ရဲ့မူရ၏ဝိနည်းအခာဝိနည်းအခာမတ္တသာမတ္တသာလွန်စွာရှင်ရဲ့ဤလွန်စွာရှင်ရဲ့ဟုတ်တယ်ဝိနည်းစစ်စစ်ကိုသာပြောမယ်ဆိုရင်တော့မင်္ဂလာမဟုတ်သေးပါဘူးအဆိုးကကိုယ့်ကိုနိုင်တာတော့မသေးပါမင်္ဂလာဆိုတဲ့အဆိုးကိုနှုတ်ပြီးတော့အကောင်းနဲ့ဆက်နိုင်မှမင်္ဂလာစစ်ကိုရနိုင်တာပါဒါကြောင့်မင်္ဂလာစိတ်ကိုလိုချင်လို့ကောင်းမှုများကြိုးစားနေကြပါတယ်။ယနေ့တစ်ခါမွေးနေ့ပါလူမခေါ်ရရှိ။ယနေ့တစ်ခါမွေးနေ့ကစကားနဲ့ပြန်စားပြောတဲ့မွေးနေ့ကိုပြောတာပါ။မွေးနေ့နဲ့ရက်ချင်းတူတဲ့ရက်ကိုပြောတာ။ယနေ့တစ်ခါမွေးနေ့ပါလူမခေါ်ရရှိ။
တကယ်ပြောင်းတာယုတ်နံပါခန္ဓာမမြဲတည်ပြောင်းတာကယုတ်နံနေမခိုင်မြဲလို့ပြောင်းတာပါတဲ့စက္ကန့်မိနစ်မလက်ဖြစ်ပြဲဆိုတကားပြောင်းမြန်ပြီဖြစ်ပြဲဆိုတကားပြောင်းမြန်ပြီဖြစ်ပြဲဆိုတကားပြောင်းမြန်ပြီအဲ့ဒီအပြောင်းလေးတွေအပြောင်းလေးတွေကပေါင်းလာတဲ့ပေါင်းလိုက်တဲ့အခါများလာတဲ့အခါကျတော့မှအာစက္ကန့်မိနစ်နာရီရက်လာနေရတော့ဒီနေ့ကုန်ပြန်ပြီဒီနေ့ကြောင်းပြန်ပြီလို့စကားနဲ့ပြောကြတာပါဒီနေ့တခါမွေးနေ့ပါလို့မခေါ်ရရှိတကယ်ကြောင်းတာယုတ်နံပါခန္ဓာမမြဲတည်အဲတော့ယုတ်နံရဲ့မခိုင်မြဲတဲ့သဘောလေးညံသွင်းလိုက်ရင်သာမင်္ဂလာဖြစ်လာတာပဲဗျာယုတ်နံဓမ္မမမြဲကြခဏခဏပြောင်းနေ၏ပြောင်းတာကတစ်နှစ်ပြီးမှတခါပြောင်းလာမှာမဟုတ်ပဲနဲ့စက္ကန့်မိနစ်မလားတလုံးလုံးတစ်ဖြုတ်ဖြုတ်ပြောင်းနေတာဖြစ်တိုင်းသာမွေးနေ့ခေါ်ရမယ်ဆိုရင်တော့ပရမန္တိနဲ့မွေးနေ့ကအငဲတဲ့မွေးနေ့ကြီးရှိတယ်ဗျဖြစ်တိုင်းဖြစ်တိုင်းမွေးနေ့ကြီးပဲယုတ်နံအလုံးဟာတစ်စက္ကန့်လေးတော့ရပ်ကျင်နေတဲ့ယုတ်နံမရှိဘူးနော်တစ္ဆကအတွင်းမှာအရှင်ဘုန်းများစွာအပြောင်းအလဲလုပ်နေတဲ့ယုံနာတရားတွေယုံနာဓမ္မမမြဲကြခဏခဏပြောင်းနေ၏ပင်မင်းမှတ်တိုင်နောက်တတိုင်ရင်ဆိုင်ရောက်လာ၏ဒါတောင်ဝေကဖြစ်เสียပေါ့ဗျာတစ်နှစ်ပြီလာပြန်ပြီဆိုတော့ပင်မင်းမှတ်တိုင်နောက်တတိုင်ရောက်လာပြန်ပါဘောလားဟဲ့ဟဲ့ငါမဒီဘဝနေရမယ့်အချိန်နောက်တနေ့ရောပြန်ပြီဟာဘာလိုလိုနဲ့ဟောပဲကောငါနောက်တနေ့နေပြန်ပြီရဲ့ဒါတောင်ဝေကဖြစ်စီရအရင်နဲ့လုံးသိရမှာပေါ့ဗျာအဲ့လိုတရားအတိပေါ်လာရင်ဒါမင်္ဂလာပဲလေပင်မင်းမှတ်တိုင်နောက်တတိုင်ရင်ဆိုင်ရောက်လာ၏မွေးနေ့ဆိုတာအိုပွဲပါတေချာညာဖြင့်တေချာညာဖြင့်ကြည်မွေးနေ့ဆိုတာအိုပွဲပါပဲမင်းနဲ့အစ်စ်နဲ့တူတဲ့ရက်ကိုမင်းနဲ့တို့ခေါ်ကခေါ်ထားတဲ့ရက်ကိုပြောတာသူဟာတကယ်တော့မင်းနဲ့အစ်စ်မဟုတ်ပါဘူးတဲ့အိုပွဲနေပါမင်းနဲ့ဆိုတာအိုပွဲပါတေချာညာဖြင့်ကြည်အတက်တိတ်ခါကြီးစရာလူမနှမျိုးရှိကြီးစရာကအသက်အားဖြင့်ကြီးခြင်းအကျင့်တိတ်ခါအားဖြင့်ကြီးခြင်းလို့နှမျိုးရှိပါအသက်ကြီးတယ်ဆိုတာကတော့ခလုတ်တစ်ချမ်းမှမနှိပ်ရပါဘူးဗျာ။သူ့ဟာသူ့အလိုလျောက်ကြီးသွားတာဗျာ။အသက်မကြီးမှတော့မပူနဲ့မပူနဲ့ဘာမှကြောင်းရဆိုင်စရာမရှိဘူး။ဘာမှအားထုတ်စရာမရှိဘူးသူ့ဟာသူ့အလိုလျောက်ကြီးသွားတာ။စရာသဘောအရာသူ့ဟာသူ့တစားစားကြီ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 းရင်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 းသွားတာလေ။အကျင့်တိတ်ခါကြီးတယ်ကသူ့ဟာသူ့မကြီးဘူးဗျာ။ခုနအပမတော်ဇာတမေသူဧတံမင်္ဂလမုဒ္ဓမံအပမရတရားနဲ့တောင်းအားပေးပြီးတော့တိုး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 ချိုးစားပေးမှမြင့်ပေးမှအဲ့ဒါမှအချင်းတိတ်ခါကကြီးတာတိုးတာအချင်းတိတ်ခါကြီးဖို့ကြတော့တမင်ချိုးစားရတယ်ဗျအသက်ကြီးဖို့ကြတော့ချိုးစားဖို့ဘာမှမလိုဘူးဗျအသက်မကြီးမှလည်းဘုကုမပူနေဗျသူ့ဟာသူကြီးမှဗျအချင်းတိတ်ခါကသူ့ဟာသူမကြီးဘူးဗျကုသိုလ်ကြီးတာကသူ့ဟာသူမကြီးဘူးဗျအပမာဒတရားလက်ခံပြုပြီးတော့ကြိုးစားပေးမှကြီးနိုင်တာမျိုးပြ။အဲကြောင့်အသက်တိတ်ခါကြီးစရာလူမနှမျိုးရှိအသက်ကြီးယုံအာမဆုံးအကုန်ကြောက်ရ၏။အသက်တာကြီးကြီးလာတဲ့အချင်းတိတ်ခါကမကြီးဘူးဆိုရင်ကောင်းမှုတရားစွမ်းအားကမကြီးဘူးဆိုရင်အသက်ကြီးယုံအာမဆုံးအကုန်ကြောက်ရ၏။အကုန်လုံးကြောက်နေရတော့ကိုယ်ဟာကိုယ်လည်းကြောက်သားပဲသာသမီရှိတဲ့သူသာသမီကြောက်နေတာပဲတပည့်ရှိတဲ့ဘုန်းကြီးတပည့်ကြောက်နေတာပဲသူများလည်းကိုယ်လျှောက်ကြောက်နေတာပဲသံတရားတော်ကြီးတွေ့တဲ့ကြောက်သားပဲတရားမဲ့နေတွေ့ရှိတဲ့ကြောက်သားပဲအကုန်ကြောက်အကုန်ကြောက်ပဲအတ္တကြီးယုံအာမဆုံးအကုန်ကြောက်ရ၏အတိမကျွဲအချင်းကွဲအိုပဲဖြစ်သွား၏အသက်တာကြီးပြီးတော့အကျင့်တိတ်ခါကမကြွယ်ဝ
怪不要多买，从都把钱多回来，说五百撇多的。啊，地么拽，啊，见怪五百撇多一，五百百来多，怪么多少嘞？五百百来多，好的，啊，在大吉比较，啊，见得看么把的不够的，在吉啊，多面上哎呀的呀，啊，婆啊。鲁迅就我微信不得在写喇嘛我他台面是吧是吧那么看不得啊阿婆阿婆阿婆你阿婆婆大我闹大江端你好美五百五百那么看不得阿婆阿婆阿婆你阿婆婆大大我闹大你闹大你我叫妈大你那哎呀五百阿婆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 鲁迅就我微信的鲁迅喇嘛台呢阿爸阿爸阿爸你要么好不好阿爸你要好弄嘛抓阿里个抓你阿罗沙这边你哪个呀的呀阿弟没追阿金贵五百撇多一阿金得个鸡马的满座是一一阿要提拉他妈的别人家姑娘阿爸妈的啦他弟呢我的呀多来多给你的你呢कि देता नेने बिरो तमारी देखा बोला रे सिक तंजा मुगो ठेने ने तमारी बोला भी सोये को नौ तंजा मुगो ठेने ने दिला देखा अलोल्यो पावन द्वारा रे ना पिन्या बा पोले दो पिन्या देखा बा बोला बारे पति मैंने ठारे बुकमा देखा दो मा पिसों ये दे आमा में कह कह वाव तायो अच्छे देखा जी माता मंजवा से这个东巴我从来都东巴东巴没给南江路来靠的那帮多的南江路来靠的每个都漏漏的南江巴给多呀妈妈时间来那是世界西的没有机这个东巴也多久不了过后时间我来那间的地拉这个地拉是过年弄的巴我天天拿巴的时间来那苏塞干是他妈的，哎呦我们苏塞塞滴滴念念呢，哎呦我们老母奶奶也阿乌他妈的，时间来那苏塞干西达念阿乌吉，人家得看啊西国西达念阿乌吉的，啊西族那个，我他妈本本才呀西西伯利亚，有那西，看那西的去。年年托跑比较基础中的松下来的下面那鬼稍微你楼塔的下比黑古铁的人们比那马拉贝罗勒年来的阿基马的马博的人一松下来的亚马的年来的这就阿内沙叫马比沙比不老比比不老沙沙没啥啥比较让你家啥边要让你是边挖红沙弄你家啥边要这边我也你一下比较爱着个公公做标标做没哈嘛手边他都没有你啥叫我比你那家所以让你跳看哦好大别都不报了哎罗里的东大大的哎西边基础的东大的那是我无在下的来加瓦比耶古铁的人们比地把了白露了娘来这车机嘛被送骗了嘛不啊稍微你一个妈妈比那诺来不会比的是我一路过来被比多么来呀你啥叫我比啥呀哎罗啥地平不了他要我是我是人继续动的送骗他你看他一直过了嘛阿龙兄弟有难大悲喜的有难路被口口看难路被口口大悲喜的阿将军皮的皮来人来的是感动也挺难的也没喜乎可那是他的臭表达的阿将这个是变得变薄了变得变薄了没看见的阿们好多臭表达变得把你都读了你的喜的ये वो जी ने आ रहा ने तू बारे ये तो माँ ने सी ले ने ये वो जी ले ऐ चंची जी ने ये सी ने डाल दिया मैं कहना ने जान जी ले आज ये सी लो माला
ဒါပေမဲ့အရင်ရင်မဟုတ်တော့ပါဘူးအရင်ရအောက်ကိုစီးသွားပြီးပြီမရှိတော့ဘူးနောက်ထပ်အစ်ဝင်ရောက်လာတဲ့ရေပါအခုရေပါဒါကခဏနေပြီးကြည့်လိုက်ပြန်ရေစီးတော့ဩရေစီးနေတော့မယ်ဒါပေမဲ့အရင်ရင်မဟုတ်တော့ဘူးအရင်ရအောက်စီးသွားပြီးပြီမရှိတော့ပါဘူးနောက်ထပ်အစ်ဝင်ရောက်လာတဲ့ရေအစ်ကိုပဲအခုမြင်ရတာပါအဲ့လိုခွဲတည်တယ်နော်တတိထားပြီးညာနေကြည့်တဲ့ပုဂ္ဂိုလ်ကမြစ်ထဲစီးတဲ့ရေတွေအားလုံးကလည်းမြစ်ထဲကအမြဲတမ်းဖဲခွာနေကြတယ်။မတို့ဒီမြစ်ထဲမှာအမြဲမနေဘူးအမြဲမနေဘူးခဏလေးဖြတ်သွားတာခဏလေးဖြတ်သွားတာဟုတ်တယ်ရေအားလုံးကခဏလေးဖြတ်သွားကြတာကြီးပဲ။ဒီခန္ဓာဘဝယုံနာအားလုံးလည်းဒီတိုင်းကြီးပဲ။ဘယ်ချိန်ကြည့်ကြည့်ခန္ဓာမှာယုံနာနေတွေ့နေရမယ်။ခဏလေးပြန်ကြည့်ယုံနာနေတွေ့နေရမယ်။ဟာဒါပေမဲ့တော်တော်တော့ယုံနာမဟုတ်တော့ဘူးဟာ။တော်တော်တော့ယုံနာကချုပ်ပျောက်ပြည့်စည်သွားပြီဟာ။နောက်ထပ်အကြောင်းတစ်ကြောင်းပေါ်လာတဲ့ယုံနာအတိတ်ကိုခုမြင်နေရတာညာနဲ့သုံးတက်ဆုံးဖြတ်တတ်တယ်လေအဲလိုစသည်ဖြင့်အရှိဝအရှိအတိုင်းရှိရှုသုံးတက်တဲ့ပညာဒါရောက်စီကံလိုက်နာစုစိုက်ကာရှိတာမြင်အောင်ကြည့်အရှင်းချုပ်မှကျင့်စရာသိက္ခာ၃ပါးရှိသိက္ခာ၃ပါးဖြစ်ခြင်းများကအများတကာအာကိုရာကိုမှဆွမ်းအပ်ပြီသိက္ခာ၃ပါးဖြစ်ကျင်တဲ့ပုဂ္ဂိုလ်မှာကိုယ်ဟာကိုယ်လည်းအာကိုလို့ရတယ်အများကလည်းအာကိုလို့ရတယ်သူကတော့သိက္ခာကတော့ကြီးလေစိတ်အေးရလေကြီးလေအာကိုရလေပေါ့ဗျာသိက္ခာ၃ပါးဖြစ်ကျင်ညာကအများတကာအာကိုရကိုမှဆွမ်းအားဖြင့်ကြီးလေလှလေအေးမြပေလူတွေချစ်ကြ၏သိက္ခာနဲ့ကြီးတာကျတော့ကြီးလေလှလေကြီးလေထဲဝါလေကြီးလေကျက်တည်းရှိတယ်အားလူတွေလည်းချစ်လိုက်ကြတာအားကိုလိုက်ကြတာမြန်နှုံးလိုက်ကြတာလေးစားလိုက်ကြတာဒါမျိုးကိုအိုကျွယ်လို့ခေါ်တယ်အိုလာတွေကျွယ်ဝတွေအိုလာတွေကျွယ်ဝတွေဒါမျိုးကိုမှအိုပွဲမင်္ဂလာခေါ်လို့ဖြစ်တာဟုတ်ဗျအိုကျွယ်သူအိုပွဲမဟုတ်တော့ဘူးဗျအဲ့လိုဘောအဘွားမျိုးအချင်းတစ်ခါကြီးမားနေတဲ့ဘောအဘွားမျိုးကသူကလူစုစုဝဝရှိတော့โอ้นอกจองหน้าตั้วนี่แหละอาอภูไอ้มาตั้วมันเนเน่เลยอภูอ่ะชื่อจั่วยามาดีจั่วบ่ปู่เล่ๆซาๆแล้วก็ได้จีตัวเนาะโอจ่วยโอจ่วยอภัวหลุซุซุโอ้ยโหนอกจองหน้าตั้วตั้วนี่แหละอภัวไอ้มาตั้วมันเนเน่ดิชื่อจั่วบ่อภัวจั่วๆโหว่าชื่อจั่วบ่แล้วก็ได้จีตัวโอจ่วยโหเอย่าဒါမျိုးကိုအိုပွဲမင်္ဂလာခေါ်တယ်လေ။မွေးနေ့အခါမင်္ဂလာကလည်းအဲ့ဒါမျိုးမှခေါ်လို့ဖြစ်မယ်လေ။အဲယောင်သိက္ခာ၃ပါးဖြစ်ခြင်းညာကအများတကာအာကိုရာကိုမှဆွမ်းအားဖြင့်ကြီးလေလှလေအေးမြပေလူတွေချစ်ကြ၏။အဆိုးကိုနိုင်အကောင်းပိုင်ကြံ့ခိုင်အေးချမ်း၏။နှုတ်ဆက်တာကိုဗျာနှုတ်ဆက်တော့နှုတ်တော့အဆိုးကိုနှုတ်ထားတော့အဆိုးလည်းနိုင်နာပေါ့အကောင်းနဲ့ဆက်ထားတော့အကောင်းလည်းပိုင်နာပေါ့ဒါမျိုးကြတော့မှမွေးနေ့အခါမင်္ဂလာကောင်းတာပြည့်စုံ၏ဒါမျိုးကြမှာမွေးနေ့မင်္ဂလာကိုမွေးနေ့အခါမင်္ဂလာဒါမျိုးပြောတာဗျမွေးနေ့စစ်စစ်တုန်းကလည်းမင်္ဂလာမဟုတ်တဲ့ကမဟုတ်ခဲ့တာတော့တေးကြတယ်ပေါ့လေမွေးနေ့နဲ့ရက်ချမ်းတူတဲ့နောက်ကြီးတဲ့အခါကျုံရတဲ့ရက်တည်းကြတော့မှဒါလည်းပဲဒီခါ၃ပါးကိုဖြည့်တော့အခုလိုအလူတွေလှုပ်လို့ကုသိုလ်တွေကျိုးစားလို့အဲ့ဒါမှပဲမွေးနေ့အခါမင်္ဂလာအစီဖြစ်မှာပေါ့ဗျာဒါရောက်အခုမွေးနေ့အခါမင်္ဂလာအစီဖြစ်အောင်လို့ကောင်းမှုတရားတွေကျိုးစားနေကြတာဗျာဒါလေးလည်းလိုက်ဆိုကြမယ်တနှစ်တခါအစီတခါမွေးနေ့ပါမွေးနေ့ပါဘုရားမခေါ်ရရှိဘုရားခေါ်ရရှိတခဲပြောင်းတာတခဲပြောင်းတာရုပ်နံပါရုပ်နံပါခန္ဓာမမြဲတိခန္ဓာမမြဲတိရုပ်နံဓမ္မရုပ်နံဓမ္မမမြဲကြမမြဲကြခဏခဏပြောင်းနေ၏ခဏခဏပြောင်းနေ၏သိမင်းမှတ်တိုင်သိမင်းမှတ်တိုင်နောက်တတိုင်နောက်တတိုင်ရင်ဆိုင်ရောက်လာ၏မွေးနေ့ဆိုတာမွေးနေ့ဆိုတာကိုယ်ဝဲပါကိုယ်ဝဲပါဒီ
ကောင်းမွန်လုပ်နေကြပြိတ္တပေါင်းသူတော်ကောင်းတွေမှာလည်းပဲကောင်းမှုတရားတွေတိုးလိုက်တာဗျာအများကြီးပါပဲအဲကြောင့်ပရမအားဖြင့်ကတော့အချိန်လေးမွေးနေကြပဲဗျာပညာအားဖြင့်ကတော့သမထတဲ့တဏှတကတဏှတကယချင်းတူတဲ့ရုပ်ကိုရုပ်ပြီးတော့မနေလို့သမ္မာကြပါတယ်ဘယ်လိုလဲပဲသမ္မာသမ္မာပေါ့အများကြီးကိန်းထားရမှာတော့တတိပါပဲမင်္ဂလာအားလုံးတို့ရဲ့အချုပ်ကတော့တတိတတိရှိမှဝိရိယကလည်းမိမလာမှာအားထုတ်ပါတယ်ဒ
ဒီနေ့ကျတော့ဘောလာဝန်ချိုးစားဖြစ်ခြင်းဆူဆောင်းအထုံနှံရကြလေအပူဘောလာတဲ့လူလောကကြီးထဲမှာတရားစွာအပြင်တဘောကလုံးတည်ငြိမ်ရင်ကျအေးကျန်စွာနေနိုင်ကြပြီးအသောကတင်လွန်ခြင်းရမင်္ဂလာလန်းဆုံးဖြစ်တဲ့နိဗ္ဗာန်ချမ်းသာကိုလွယ်ကူသောအကျင့်လဲမြန်သောအတိညာဖြင့်အရဟတဖို့ဘောင်မြောက်ပြုလေ ရလွယ်နိုင်ကြပါစေကုန်သတည်း